ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအလေးကတော့ခင်ဗျာနိုင်ငံပြောက်သူစကားကို30ရင်းနေဆိုကြည့်လို့ရပြီနော်ဝင်ငွေအားလုံးကိုတော်ရင်းအတွက်လှူရမ်းမှဖြစ်လို့ကြည့်ရှုကြဖို့ကိုတောင်းဆိုလိုက်တဲ့ပိုင်ဖြိုးသူရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့တရုတ်ဆောင်ပိုင်ဖြိုးသူကတော့ယခုအချိန်ထိတော်လိုင်းရေးကြီးမှတက်ဆွမ်းသမျှပါဝင်ပေးနေတဲ့အမှုပညာရှင်တွေကတယောက်ပဲဖြစ်ပါတယ်သူမဟာ905ကြောင့်လူရကိုတိမ့်ရှောင်နေတော်လည်းရင်ရံပုံငွေအတွက်သူမှတက်မြောက်တဲ့ခြိတိုးပညာနဲ့လူငွေရှာဖွေပေးနေတာလည်းဖြစ်ပါတယ်နော်အခုလဲအခက်ခဲတွေကြားတဲ့ကစူးစမ်းပြီးရကူးခဲ့တဲ့ဇလန်းလေးဖြစ်တဲ့နိုင်ငံပြောက်သူဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့ပတ်သက်ပြီးပြောကြားလာပါတယ်ထိုဇာတ်ကားမှာရရှိလာတဲ့ဝင်ငွေအလုံးကိုလည်းတော်လည်းရင်အတွက်သုံးချသွားမှာပါလို့ပိုင်ဖြိုးသူကအခုလိုပြောပြလာတာလည်းဖြစ်ပါတယ်သူတို့ရင်ဘက်ချင်းနေတဲ့သူတွေစုပြီးနိုင်ငံပြောက်သူဇလန်းတို့လေးရိုက်ထားပါတယ်။တခြားသောသူတို့နဲ့ရင်ဘက်ချင်းနေတဲ့သူတွေအတွက်ခံစားချက်တစုံတစ်ခုပေးဆွနိုင်မယ်ဆိုရင်ကျင့်တတ်ပါပြီ။အခက်အခဲတွေကြားကဝိုင်းဝန်းကူညီပေးကြပါတဲ့။မိတ်ဆွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်တဲ့။အထိပ္ပယ်ကိုဒီကလာမှာတော်တော်လေးနားလည်သွားပါပြီတဲ့။မေ30ရက်နေ့မှာပရိသတ်ပင် YouTube Channel မှာစာပြင်ပါမယ်ဝင်ဝင်အားလုံးဟာနေဦးတော်လိုင်းရဲ့အတွက်တိုက်ရိုက်စီစဉ်မှာဖြစ်ပါတယ် YouTube မှာပရိသတ်ပင်ကို Subscribe လုပ်ထားပေးဖို့တောင်းဆိုပါစေဆိုပြီးရေးသားထားပါတယ်နော်ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်ခင်ဗျာအားလုံးပဲအထူးကျေးဇူးတင်ရှိပါတယ်